သင်ခန်းစာမစခင်မှာကျွန်တော်တို့ရဲ့ Office Desk Group YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒီသင်ခန်းစာအစက်လေးကိုကျွန်တော်ဆက်ပြီးတော့ပြောပါမယ်အဲ့တော့ကျွန်တော်တို့ကဒီ email ဆောင်ကျွန်တော်ရေးပြီးသွားပြီပေါ့နော်တကယ်ကျွန်တော်တို့ပို့ချင်တာကအခြားတယောက်ဖြစ်နေတယ်ဆိုပါဆိုကျွန်တော်တို့ပို့ချင်တဲ့သူကကျွန်တော်ဒီဟာဒီတယောက်ပေါ့နော်ဒီတယောက်ဆိုကျွန်တော်ရိုက်ထည့်လိုက်တယ်သူ့မဲ့သူ့ရဲ့ email ကမှန်နေတာမျိုးရှိမှမှားနေတာမျိုးရှိမှအဲ့ဒီမှာကျွန်တော်တို့ဒီ email address ကိုခဏထားအောင်ပေါ့နော်ကျွန်တော်ဒီမှာစာရိုက်လိုက်တဲ့ခါမှာမှားသွားတယ်အဲ့တော့ကျွန်တော်တို့ကဒါပြောလို့ဆို this is i am vin tindi1 ဆိုလို့ကျွန်တော်ရိုက်လိုက်တယ်ဒါကြတော့စက်လုံးကိုကျွန်တော်တို့ကလုံးနဲ့မဆစ်မိလိုက်ဘူးအများကြီးနဲ့လုံးနေဖြစ်တဲ့တယ်ပေါ့နော်အဲ့တော့ဒီ message email တစ်ဆောင်ပေါ့နော် message လို့ပြောတာ email တစ်ဆောင်ကိုကျွန်တော်တို့ပို့လိုက်တယ်တက်ဆိုကျွန်တော်တို့ကဒီ send ဆိုတဲ့ခလုတ်လေးနှိပ်လိုက်ချင်းသူတန်းပြီးတော့ဟိုပါဖြစ်သွားတယ်ပေါ့နော်ဒီ send ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ဒီဟာကိုချက်ချင်းလိုက်ပြီးတော့ဖမ်းလို့မရအောင်ကျွန်တော်တို့ပို့တဲ့ဟိုဘယ်လိုပြောရမလဲ email ကအရင်ရေးကြည့်တဲ့ဟာမျိုးဖြစ်နေဆိုကျွန်တော်သွားပြီအဲ့ဒါဒုက္ခရောက်ပြီပေါ့နော်အဲ့တော့ဥမာကျွန်တော်တို့လုပ်ငန်းတွေမှာဆိုလို့ချင်းခဏခဏဖြစ်တတ်တယ်ပေါ့နော်အဲ့ဒီလိုမျိုးပြဿနာကိုကျွန်တော်တို့ကဘယ်လိုမျိုးဖြေရှင်းမလဲပေါ့အဲ့တော့ကျွန်တော်တို့မှာဒီလိုမျိုးအမှားမျိုးကိုပေါ့နော်ကျွန်တော်မှားလိုက်တဲ့အမှားပေါ့ပေါ့နော်ကျွန်တော်ပြုပြင်ချိန်10 second ရှိတယ်ဆိုလို့ရှိရင်ကြည့်နေတဲ့သူတွေအံ့ဩသွားပါလိမ့်မယ်ဒါအောက်လွတ်မှာရတဲ့အကြောင်းအရာလေးပေါ့နော်ကျွန်တော်ဒီ Gmail မှာတော့ကျွန်တော်ဒါတိတ်ပြီးတော့မသုံးပြလို့ကြောင်းရမမြမမသိတော့ရိုးသားဝန်ခံတာပါအောက်လွတ်မှာတော့10 second အတွင်းကို email မှားနေလို့ရှိရင်ပြုပြင်လို့ရတယ်အဲ့တော့ဆန်ဆိုတဲ့ဟာဒီ10 second ကျွန်တော်တို့အချိန်ပေးအောင်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကျွန်တော်တစ်ချက် sorry ကျွန်တော်ပို့လိုက်မယ်မှားပါပြီကျွန်တော်တို့ဘာမှလိုက်လို့လို့မရတော့ဘူးကျွန်တော်ဥမာဆန်ဆိုတာဒီထွက်သွားပြီပေါ့နော် sorry ဒီမှာကျွန်တော်ဦးနဲ့ပို့လိုက်တဲ့ဟာဒီတမ်းပြီးတော့ထွက်သွားပြီပေါ့နော် sorry ကျွန်တော်ဒါလေးပြန်နေအက်တစ်လို့ပေါ့နော်ဒီမှာ stay sending ဖြစ်နေလို့သူ okay အထွက်တော့ထွက်သွားပြီဒါက email နဲ့မဆိုင်ဘူးနော်ကျွန်တော်မှာ internet line နဲ့ပဲဆိုင်တယ်တော့ကြာမှားပြီးတော့မြင်နေဦးမှာ email ဆန်နေတယ်မှာထွက်သွားပြီနော်အဲ့တော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီဟာကြီးကမှားနေပြီဗျာမှားနေပြီဆက်ဆက်ကမရတော့ကျွန်တော်ပို့လိုက်တဲ့ဟာကြီးဒီလုံးဝမှားနေဘာဖြစ်လို့ဒီမှာ invitation ဆိုတဲ့ဆက်လုံးမှားနေ invitation ဖြစ်ရမှာ invitation ဆိုတဲ့ဥမာဒီလိုမျိုးပုံစံမျိုးပေါ့နော်မှားနေပြီမှားနေပြီဆိုကျွန်တော်မပြည့်ပြည့်ချင်းရှိတော့ဘာလို့ပဲနောက်ဆုံးတနည်းပဲရှိတယ်အဲ့ရနေလိုက်ပြီးတော့ new message ကခေါ် sorry ပါတောင်းပန်ပါတယ်အဆရှိသေးတယ်ပေါ့နော်ကျွန်တော်ဒီလိုမျိုးလိုက်ပြီးတော့လောက်ရတယ်ဒါပေမဲ့ကျွန်တော်မြင်လိုက်ရတဲ့နေပဲမှားသွားတာပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်တို့ကနောက်ထပ် message တွေမှာ10 second အချိန်ကျွန်တော်တို့မှာရအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ကျွန်တော် email တစ်ဆောင်ကိုရေးမယ်ဥပမာကျွန်တော်ခုနဟာလေးကျွန်တော်ရေးမယ် dear sir dear madam ပေါ့နော် sorry madam i am a cndn sorry sending you the invitation invitation ဆိုတော့ဒီမှာကျွန်တော်အမှားလေးရိုက်ထားမှာ TNTO invitation letter please kindly check it out နော် come to join အဲ့ဆိုပြီးကျွန်တော်ရိုက်လိုက်တယ်အဲ့တော့ကျွန်တော်ဒီမှာခုနဒါရိုးရှင်းတော့ကျွန်တော် exam ပြနေလို့ပေါ့နော် invitation ဆိုကျွန်တော်ရိုက်လိုက်တယ်ခဲကျွန်တော်ခုနအတိုင်းကျွန်တော်ဒီ email လေးပေါ့နော်ကျွန်တော်ခေါ်ပြီးတော့ရိုက်လိုက်တယ်ပေါ့နော်အဲ့မဲ့ကျွန်တော်မှားနေပြီဆန့်လောက်လိုက်ခုနတိုင်းပဲပြန်ပြီးတော့ထွက်မှာပဲအဲ့တော့ကျွန်တော်တို့မှာ10 second အချိန်ရတယ်အဲ့10 second ကိုကျွန်တော်တို့ကဘယ်လိုလုပ်မလဲ setting ထဲမှာဝင်မယ်ကျွန်တော်ခုနတိုင်းကျွန်တော်เนาะကျွန်တော်ဒါလေးကျွန်တော် share လိုက်မယ် image signature ပေါ့နော်အဲ့တော့တကယ်တော့ကျွန်တော်ဒီ layout ဆိုတဲ့နေရာပဲ mail ပဲဖြစ်ဖြစ်ပြောင်းလို့ရတော့လို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့10 second ပေးတာပဲနားလေးလေပေါ့နော်ကျွန်တော်လိုက်ပြီးတော့ share ချင်ပါတော့ကျွန်တော်တွေ့ပြီ undo sense ပေါ့နော်10 second ကျွန်တော်တို့အချိန်ရမှာဒါဒီမှာသူဘာပြောထားဆို undo sense ဆို you can cancelan email message after you have selected sense ပေါ့နော်ကျွန်တော် sense ကိုကျွန်တော် click နှိပ်ပြီးတဲ့အခါမှာကျွန်တော်တို့ပေါ့နော်ဒီ cancel လုပ်လို့ရပါတယ်တဲ့ to cancel တဲ့ select undo button နဲ့ကျွန်တော် undo button ကိုကျွန်တော်တို့ရွေးပြတာ that appears at the bottom of your screen ရဲ့ button လေးမှာအောက်ခြေလေးမှာပေါ်နေတာပေါ့နော်အဲ့တော့ message can be cancel up to 10 secondsဒီ message ကိုကျွန်တော်10 second တွင်မှာကျွန်တော် cancel လုပ်လို့ရတယ်မှားနေ message ပေါ့နော် email ပေါ့နော်ပြောချင်တာသူကတော့ဒီ message ပုံစံမျိုးထားပါတော့ you can choose how long ဘောနော် outlook we wait to send your message ကျွန်တော်တို့ကဘယ်နှစက္ကန့်အထိကျွန်တော်တို့ဟိုစောင့်ကြည့်မလဲဘောနော်အဲ့ဒါကိုကျွန်တော်တို့ကရွေးချယ်လို့ရအဲ့ဒါဘာလို့လဲကျွန်တော်ဒီနားလေးကိုကျွန်တော် mouse လေး click ခဲ့ပြီးတော့ဒါဆွဲထားလိုက်မယ်အဲ့ကျွန်တော် 10 second ကိုကျွန်တော်ရွေးချယ်ထားတာဘောနော်ဒီမှာ 10 second okay ဒီအခုကျွန်တော်ပြောမယ့်အကြောင်းကဒါနော် undo sense ဆိုတဲ့ဟာလေးကိုကျွန်တော်တို့ကပြောချင်တာအဲ့ဒါကျွန်တော် save ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်ပြီကျွန်တော်ပိတ်လိုက်ပြီဘောနော် okay အဲ့တော့ကျွန်တော်ဒီမှာ send ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်မယ်
โอเคဒီမှာတို့လား undo sum ဆိုတဲ့ဟာလေးပေါ်နေပြီအဲ့တော့ကျွန်တော် undo sum ပြန်လုပ်လိုက်မယ်အဲ့တော့ဘာဖြစ်လဲ तू sum မဖြစ်သေးပြန်ပြီးတော့ဝင်လာတယ်ကျွန်တော်နောက်တစ်ချက် sum ဆလုပ်မယ် तू ဘာလုပ်လဲဘာပြောနေ sum တင် sum နေ20စက္ကန့်ရှိရနော်ကျွန်တော်တို့မှာ10စက္ကန့်ကျရင်ဟာမှားသွားပြီ undo sum လောက်ပြီးတော့ဘာလုပ်မလဲကျွန်တော်ဒီနားလေးကို right click နှိပ်ပြီးတော့ကျွန်တော်စလုံးအမှန်ကိုကျွန်တော်သွားပြီးတော့ရွေးချယ်လို့ရကျွန်တော် sum နှိပ်မယ်ဘာပေါ်နေလဲဒီမှာ sum တင်ဆိုတဲ့နေရာမှာကျွန်တော် undo sum ဆိုတဲ့ပေါ်တယ် undo sum โอเคအဲ့တော့ကျွန်တော်တို့ဒီအမှကျွန်တော်တို့ဥမာ image တစ်စာအောင်ကျွန်တော်ပြုံးကနေပေါ့နော်မှားလိုက်တဲ့ဟာမျိုးကျွန်တော်ဆက်ဆက်ကန်တွေပြန်လို့ပြင်လို့ရတယ်။ကိုကပို့တော့မယ်လုံနေတဲ့အချိန်မှာကို့လုပ်ငန်းခွင်မှာဖြစ်နေပါစေ။ဟဲ့တခြားတဲ့ဟာလာပြောတယ်။ငါအဲ့မှာအဲ့ email လေးမှာအခြားဟာလေးနည်းနည်းပြုပြင်ခြင်းတယ်ဆိုတဲ့ဟာမှာကျွန်တော်ဆက်နှိပ်လိုက်ပြီ။ဒါပေမဲ့ကျွန်တော်တို့မှာ undo sum ဆိုတာကမရှိဘူးဆိုရင်ကျွန်တော်တို့ပို့မှုသွားပြီပေါ့နော်။အာငါထွက်သွားပြီငါ email မရတော့ဘူးအောင်ရဲ့နောက်တစ်ဆောင်နဲ့ထပ်ပြီးတော့ပို့ပြီ။တော့ဆိုတဲ့ပုံစံမျိုးဖြစ်သွားလိုက်မှာပေါ့နော်။အဲ့တော့ sum ဒီ sum မှာ undo sum ဆိုတဲ့ဟာလေးရှိပါတယ်။ဒါတွေကတော့အရင်အသုံးဝင်တယ်ကျွန်တော်အရင်သဘောကျတယ်ပေါ့နော်။ကျွန်တော် email တွေအများစုမှာကျွန်တော်အဲ့လောက်ထားတယ်။ဘာဖြစ်လို့ဆိုတော့ဒါအမှားနဲ့မကင်ဘူးလေကျွန်တော်ကြည်ရင်လည်းမှားရင်လည်းပဲမှားတော့တတ်တာပဲပေါ့နော်ဟုတ်ကဲ့ပါအခုလိုကြည့်ရှုပေးနေတဲ့သူအားလုံးကဒီဟာလေးကိုဟိုအသုံးပြတတ်မယ်လို့ထင်ပါတယ်ဒါအယောင်ကိုအသုံးဝင်တဲ့ dose လေးပေါ့နော်အချိန်ကလည်းဘလောက်မှမကြောက်အဲ့တော့တေချာလေးကြည့်ပြီးတော့တေချာလှုပ်ထားစေချင်ပါတယ်ဒီအောက်လုံမှာပြောတာနော်ကြည်မေးရတော့ကျွန်တော်မဆန်းသက်ဒီကျွန်တော်မသိသေးဘူးဘာဖြစ်လဲကျွန်တော်ကြည်မေးတိတ်ပြီးတော့မသုံးပြလို့ပေါ့နော် setting တွေကတော့တိတ်မကွာပါဟုတ်ကဲ့ပါအခုလိုကြည့်ရှုပေးနေတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်